ဒါဆိုပဲမဲ့တည်င်းကတော့မြောက်ကိုရီးယားရဲ့အရှင်ငုတ်တင်းမောကနေပစ်တဲ့ပဲ့ရင်းဒုံချီစမ်းသတ်မှုကမဖြစ်နိုင်ဘူးဆိုပြီးပြောကြားလိုက်တဲ့တည်င်းကြောင်းရပဲဖြစ်ပါတယ်။မြောက်ကိုရီးယားကတော့ပြီးခဲ့တဲ့အလားတုန်းကဒီရင်းငုတ်တင်းမောကနေပစ်နိုင်တဲ့ပဲ့ရင်းဒုံချီကိုအောင်မြင်စွာစမ်းသတ်နိုင်တယ်ဆိုတာကမဖြစ်နိုင်ဘူးလို့ကျွမ်းကျင်သူတွေကနေဇန်နဝါရီလ23ရက်နေ့မှာပြောကြားလိုက်တာပါ။ စောင်းရတီဝုတ်ကုန်အင်ကြီးနဲ့အထုတ်စောင်းထားတဲ့ဒီမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကရေအောက်ကနေထွက်လာတဲ့ဒုံးဂျီတစင်းလေထဲမှာတက်သွားတာကိုကြည့်နေတဲ့ဗီဒီယိုဖိုင်ကိုမြောက်ကိုရီးယားကနေပြီးခဲ့တဲ့လ21ရက်နေ့တုန်းကထုတ်ပြန်လိုက်တာဖြစ်ပါတယ်။ဟုတ်ပါတယ်။ဒီထုတ်ပြန်လိုက်တဲ့ဗီဒီယိုပေါ့။ဒီဟာဆိုလို့ရှိရင်ဒီထဲမှာကဒီဒုံးပျံတစင်းဟာဆိုရင်ဒါတိတ်နေချာမှပြန်တက်သွားတာနဲ့ပေါ့နော်။ဒါနဲ့ပတ်သက်ပြီးတော့လည်းဗီဒီယိုပြည့်ပြည့်ကက်လုတ်ထားတယ်ဆိုတာကိုလည်းပဲတွေ့ရတယ်ဆိုပြီးဟောတော့ဒါပြန်ရှင်ချူကလည်းထောက်ပြပြောဆိုထားပါတယ်။ဒါကြောင့် မူလည်းပဲဒီဗီဒီယိုကဒီပယ်ထိန်ဒုံးကြီးပေါ့နော်အောင်မြင်တက်သွားတယ်ဆိုတာကိုပြသနိုင်ဖို့တကယ်ပြစ်လိုက်တာနဲ့အခြားဒီတခြားအောင်မြင်ပြတဲ့ဒုံးကြီးဆန်တက်မှုတစ်ခုကနေဒီဗီဒီယိုနဲ့ပေါ့နော်ပြန်ပြီးတော့ဆက်ထားတာကိုတွေ့ရတာဖြစ်တယ်ဆိုပြီးတော့လည်းပဲပြောဆိုပါရတယ်။ဒီမှာဆိုရင်တော့ဒီကယ်လီဖိုးနီးယားခြေစိုက်ပေါ့နော်နျူကလီးယားမပြောင်းပွားမှုဆိုင်ရာဒီလေးလာရေးဂျိန်းစ်မာတင်စင်တာကပညာရှင်တူဖြစ်တဲ့ကက်ထရင်ဒေးကတော့ဒီဒုံးကြီးယူပေါ့နော်ဒီဒုံးကိုလွှတ်တင်နိုင်ခဲ့ပြီမယ့်လည်းပဲပြန်တန်းချိန်မှတော့ ဆိ so, so, uh, ုโซအဖြစ်သွားတာမျိုးရှိနိုင်တယ်ဆိုပြီးတော့ယူဆထားတယ်ဆိုပြီးလည်းပြောဆိုထားပါရခင်ဗျ။ဟုတ်ပါတယ်။မြောက်ကိုရီးယားကတော့ဒီ yellow အောင်းမြင်တဲ့ဆိုတာကိုပြနိုင်မှုအတော့ video file ကိုအတုလုပ်ခေတာဖြစ်ပေမဲ့ video clip တခုရေကနေ frame တစ်ခုအတွက်ကိုအကြေးကြီးပြနိုင်ရတယ်ဆိုပြီးတော့လေ detail ကနေပြောကြားထားမှုတွေရှိပါတယ်။ ပြပနိုင်ငံတွေကတော့ဒီမြောက်ကိုရီးယားကရေငုတ်တင်မောကနေပြစ်နိုင်တဲ့ပေဒိန်ဒုံးကျည် SLBM ဒါကိုစမ်းသပ်နိုင်လို့အတွက်နျူကလီးယားပြုလုပ်နိုင်တဲ့အစစ်ရောက်ရှိတဲ့အထည်ကိုချိန်းချောင်းမှုတွေရှိလာမှကိုလည်းစိုးရိမ်နေကြတာဖြစ်ပါ